ယခုပြသနေသောအစီအစဉ်ကိုကိုစပွန်ဆာအဖြစ် NVC မှကူညီပံ့ပိုးပေးထားပါတယ်။နိုင်စင်အောင်မြင်မှုအတွက်ပံ့ပိုးပေးတာ NVC ပါ။နေရောညပါပင်ပန်းပေးမယ်။လမ်းစမ်းဖြတ်ကျွတ်လိုက်သေးတာကြောင့်အကောင်းဆုံးလုံးဆောင်နိုင်ခဲ့ပါတယ်။ခွန်အားပြည့်ကျန်းမာပြီးတစ်နေ့လုံးလမ်းပြီး NVC အောင်မြင်မှုအတွက်ပံ့ပိုးပေးတာ NVC ပါ။နေရောညပါပင်ပန်းပေးမယ်။လမ်းစမ်းဖြတ်ကျွတ်လိုက်သေးတာကြောင့်အကောင်းဆုံးလုံးဆောင်နိုင်ခဲ့ပါလေ။ခွန်အားပြည့်ကျန်းမာပြီးတစ်နေ့လုံးလမ်းပြီး NVC